ချမ်းမြေနယ်မြောက်ပိုင်းလာရှုမြို့နယ်အတွင်းကကျေးရွာတွေမှာနေထိုင်ကြတဲ့မဲဆန္ဒရှင်တွေဟာပြည်သူတွေရဲ့အလို့အကံအခွင့်အလမ်းတွေကိုဖန်တီးပေးနိုင်မဲ့အစိုးရအသစ်တရက်ကိုမျှော်လင့်နေကြပါတယ်ဒီသတင်းကိုခွန်စော်ဦးကပေးပို့ထားတာပါမဲယုံတွေစောက်ဖွင့်ပြီဆိုတာနဲ့လာရှုမြို့နယ်အတွင်းကမဲဆန္ဒရှင်တွေဟာမဲပေးဖို့တန်းစီနေကြပြီဖြစ်ပါတယ်မြို့ပေါ်ရပ်ကွက်တွေကမဲယုံတွေအပြင်ကျေးရွာတွေဘက်မှရှိတဲ့မဲယုံတွေမှာလည်းဆန္ဒမဲပေးဖို့စိတ်အားထက်တန်နေကြပါတယ်သူတို့တွေအများစုဟာပြည်သူတွေကိုအလောက်ကန်ခွန်းလန်းနေဖန်တီးပေးနိုင်မဲ့အစိုးရတရက်ကိုမျှော်လင့်နေကြတာပါဘလိုမျှော်လင့်လဲဆိုတော့ဘောနော်ကိုယ့်ရဲ့နိုင်ငံကိုလည်းအကောင်းဆုံးပဲဘောနော်ဦးဆောင်နိုင်ရမယ်ဘောနော်လူငယ်တွတ်ဆိုရင်တော့အခုလောလောဆယ်ဟိုအလောက်ကန်ခွန်းလန်းတော့တော်တော်နေနေတာဘောနော်ဟိုကျမတို့ကအစိုးရဝန်ထမ်းတွေမလုပ်ခဲ့ရဘူးဘောနော်ဖြစ်ချင်တော့မှအဲ့လိုကြီးဘောနော်လက်ရှိတောင်ပေါ်ဒေသကလူငယ်အများစုဟာဘွဲ့ရပညာတတ်တွေဖြစ်ပေမဲ့အလောက်ကန်ခွင်းလန်းကရှားပါးနေတာကြောင့်မိဘလက်ငုပ်လက်ရင်းစိုက်ပျိုးရေးလုပ်ငန်းတွေပဲလောက်ကန်နေကြရလို့မိမိတို့ဒေသကလူငယ်တွေနဲ့တင့်တော်မဲ့လုပ်ငန်းခွင်တွေဖန်တီးပေးစေခြင်းနဲ့လို့လဲမိဘဖြစ်သူတွေကဆိုပါလေဒီအလုတ်နဲ့ပတ်သက်တာပေါ့ခုကဘွဲ့ရပညာတတ်တွေကလည်းအဲခြံမဲစိုက်နေရတာလေအလုတ်ကဟိုအပြင်မှာတွားလို့မလို့ရင်းနှီးမရှိတဲ့လူဆိုရင်ထမဲကိုရှိတလောက်အဲကိုတတ်နိုင်တလောက်အဲ့လိုမျိုးပဲလုပ်နေရဆိုတော့လေအဲ့ဒါလေးလိုချင်တာပါဘယ်လိုမျိုးအစိုးရတက်ကူမျိုးလင့်လဲဆိုလို့ရှိရင်ကျွန်တော်တို့ပြည်သူတွေကိုကြည်ပေးတဲ့ဖွဲ့စည်းမျိုးပဲကျွန်တော်တို့မျိုးလင့်ပါတယ်ကျွန်တော်တို့ပြည်သူလူထုတွေလိုအပ်နေတဲ့အရာလေးတွေကိုဖြစ်စည်းပေးတဲ့အဲဒီအစိုးရလေးကိုပဲကျွန်တော်တို့လက်ခံချက်မှာနေလို့လာရှုံမျိုးမှာပါတီပေါင်း10ပါတီကကိုယ်စားလှယ်လောင်း34ဦးရှင်ပြိုင်ကြတာဖြစ်ပါတယ်တမျိုးနယ်လုံးအတိုင်းတားရမဲပေးပိုင်ခွင့်ရှိသူဥယေဟာ2,300ကျော်ရှိပြီးအဲ့ဒီထဲမှာပထမဦးဆုံးမဲပေးရမယ့်လူငယ်မဲဆန္ဒရှင် 2,200 ကျော်ပါဝင်ပါတယ်ကျွန်တော်ခွန်စောဦးပါ